အားလုံးဝမ်းမြင်လာပါယူကေမန်စတာရဲ့ပြည်သက်တွေအားလုံးပေါ့ဒါဆက်ဝင်စားစရာအနေနဲ့ပြီးခဲ့တဲ့ရပ်ပိုင်းကမန်ချက်စတာယူနိုက်တက်အသင်းကဒါချယ်လ်ဆီအသင်းရဲ့အသင်းနီးပြသိုမတ်တူခေကိုလိုချင်တယ်သူတို့ရဲ့နွေရာသီနံပါတ်1အဖြစ်ဒါသိုမတ်တူခေဂျူလီယန်လိုပက်တက်ခီနဲ့တစ်ဖက်ကအဲရစ်တန်ဟာအပါအဝင်ရုရှားပူချက်တီနိုတို့လေးယောက်ကိုလိုချင်တယ်ဆိုပြီးသတင်းတွေတက်ထားတယ်ဒါပေမဲ
Antonio Rudiger ကိုပါသူတို့စိတ်ဝင်စားတယ်။အထူးသဖြင့် Antonio Rudiger ဟာ Chelsea ရဲ့အဓိကနောက်ခံလူဖြစ်သလိုဒီနေ့ရာသီတွေမှာအကောင်းဆုံးစွမ်းဆောင်ရည်ပြလို့ဒါ 2K လက်ထက်မှာတော်တော်လေးတိုးတက်လာတဲ့နောက်ခံလူဖြစ်တယ်။ဒီနောက်ခံလူကို Manchester United ကစိတ်ဝင်စားတာတော့ကြာပြီ။သောမတ်တူခေနဲ့တရင်နေမထွက်ခင်ကသူတို့ဘက်ကစိတ်ဝင်စားတယ်ဒါပေမဲ့ဟိုတနေ့ကသောမတ်တူခေကသတင်းစာရှင်းတဲ့ပွဲမှာမန်ချက်စတာယူနိုက်တက်ကမင်းကိုနီးပြတဲ့ဖြစ်ခံဖို့ဦးစားပေးနေတဲ့စဉ်းစားလေးရှိတယ်မင်းကိုနီးပြတဲ့ဖြစ်ခံဖို့ကြိုးပမ်းနေတယ်ဆိုတဲ့သတင်းတွေကိုမေးတဲ့အခါမှာကျွန်တော်ကဒီတက်မှာမပျော်ရွှင်နေဘူးဆိုတဲ့ပုံစံပေါက်နေလားလို့သတင်းပေါက်ကိုပြန်မေးလိုက်တယ်ကျွန်တော်မပျော်ရွှင်လို့ပဲအသင်းပြောင်းမယ်လို့ပုံစံမျိုးခင်ဗျားတွေ့နေလားတခြားအနေဒါရောဘလူးရှိလဲဆိုတဲ့အခြေအနေနဲ့ပြန်ပြီးတော့အဒီအပြောင်းရွှေ့တွေအားလုံးသူငင်းလိုက်တယ်။ဒါပေမဲ့ Football Insider ဆိုတဲ့ report တစ်ခုရဲ့အဆိုအရ Manchester United အသင်းဟာ Thomas Tuchel ကိုနီးပြတဲ့ဖြစ်ခန့်နိုင်ခဲ့ရှင်။ Antonio Rudiger ကိုတရားပေါက်ရမယ်လို့သူတို့အပိုင်တွက်ထားတယ်။အဓိကတွက်ထားတဲ့အချက်က Antonio Rudiger ဟာဒါဘယ်လိုပြောမလဲ။ယာဒီကုံမှာစာချုပ်တက်တန်းကုံဆုံးမှာဖြစ်တဲ့အတွက်Chelsea အသင်းနဲ့လမ်းခွဲဖို့များတယ် Chelsea ဘက်က Roman Abramovich ကို Britain အစိုးရကဆန်ရှင်မလုပ်ချိန်မှာ Chelsea နဲ့ Thomas Tuchel အကြား Antonio Rudiger မှာပုံကိုရေးဆိုင်ရာသဘောတူညီမှုရပြီးစာချုပ်တက်တန်းတိုးဖို့သဘောတူထားပေမဲ့ဒီဆန်ရှင်ကိစ္စကြောင့် Rudiger ကိုလည်းအသင်းကထွက်သွားနိုင်ပွေရှိတယ်ရူဒီဂါကတက်တန်းတိုးချင်အောင်တော့မှအခုတော့ဒီမှာ Chelsea ကတိုးလို့မရတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်လက်ရှိအခြေအနေကတော်တော်လေးကိုဒီရှုပ်ထွေးနေတဲ့အခြေအနေဖြစ်တယ်။အဲ့ဒီအချိန်မှာ United က Manchester United ရဲ့နီးပြတဲ့အတွက်ဒါ Thomas Tuchel ကိုလိုက်နေတဲ့ Tuchel ကတော့ဒီကိစ္စတွေကိုညှင်းထားပေမဲ့ United ကသူ့ရဲ့နံပါတ်1ပြင်မှအဖြစ် Sevilla ရဲ့နီးပြ Julian Lopetegui နဲ့ Manchester United အတွက် Thomas Tuchel တို့နှစ်ယောက်ကိုစိတ်ဝင်စားတယ်။တစ်ချိန်တည်းမှာ Erik ten Hag ကိုလည်းသူ့ဘက်ကလိုချင်တယ် Pochettino ကလည်းသူ့အနေနဲ့ stand by ထားတာတယ်။အဲ့ဒီအချိန်မှာဒီ United က Tuchel ကိုခန့်နိုင်ဖို့ကိုပဲဦးတည်ပြီးလုပ်နေတယ်။2K ကိုသူတို့ရဲ့နီးပြတဲ့ဖြစ်ဖြစ်ဖို့ 2K ဟာသူတို့အတွင်းကိုဥဆောင်နိုင်စွမ်းကောင်းရှိသူတရား 2K ဟာသူတို့အသင်းအတွက်လိုအပ်နေတဲ့ခံစစ်ကြောင်းကိုပြင်ဆင်တိဆောက်ပေးမဲ့သူဆိုပြီးသူစဉ်းစားထားပုံရတယ်ဒီနေရာမှာ Thomas Tuchel ကိုသူတို့ရရင်အပိုင်တွက်ထားကဒီ Antonio Rudiger ဟာသူတို့နှစ်ယောက်ရဲ့ဆရာတပည့်ဖြစ်သူတို့တကယ်လဲကောင်းတယ် Rudiger က 2K လက်ထက်မှာတော်တော်လေးတိုးတက်လာတာကိုကြည့်ချင်းအားဖြင့်ဒါ Thomas Tuchel ကိုရတာနဲ့ Antonio Rudiger ပါရမယ်ဆိုတဲ့အချက်နဲ့ United ကကြိုးပမ်းနေတာလည်းဖြစ်တယ် Atletico နေတဲ့ရ Manchester United ဘက်က Antonio Rudiger ကိုလည်းကြိုးပမ်းနေစေဖြစ်တယ်အလွတ်ပြောင်းရွှေ့ခြင်းနဲ့ဒါပေမဲ့ Thomas Tuchel မပါဘူးဆိုရင်တော့ပြောင်းချင်မှပြောင်းမှာတကယ်လို့ Tuchel ကပါရင်သူတို့ဘက်က Rudiger ကိုတေချာပေါက်ရနိုင်မယ်အတွက်ကြောင့် Chelsea ကတစ်ချက်ခုနှစ်ချက်ဖြတ်နေ Chelsea ရှိကနေ United ကအရာခေါ်ယူဖို့ကြိုးပမ်းနေသူ Chelsea နီးပြကတော့အလူလောလောဆယ်မှာ United နဲ့သတင်းတွေအားလုံးကိုညှင်းထားစေဖြစ်တယ်။ခါလီကြရင်ပြပြောရတာတော့ခက်တယ်။အပြောင်းလဲတွေကြမှာဘာမဆိုဖြစ်လာနိုင်တဲ့အတွက်ကြောင့် Manchester United ကရော Chelsea နီးပြကိုတကယ်ခေါ်ယူနိုင်စွမ်းရှိလား။ဒါအပြောင်းရွှေ့မှာအခုတကယ်လို့သာ Chelsea ကအခုပိုင်ရှင်းသစ်နဲ့ကြမှာမရေရာမှုတွေတစ်ဖက်က Britain ဆိုရရဲ့ transfer ban တွေဘာညာတွေဒီလိုပြဿနာတွေဇက်တိုက်ဖြစ်မယ်ဆိုရင် 2K ရဲ့သုံးဖြစ်ချက်လည်းပြောင်းသွားနိုင်တယ်လို့ United ကယူဆထားပုံရတဲ့အတွက်ကြောင့် Thomas Tuchel နဲ့ Antonio Rudiger ကိုသူတို့အဓိကပြစ်မှတ်ထားနေတာဖြစ်တယ်။ပြည်သက်တွေနေနဲ့ဘလို့မြင်လဲကိုယ့်ရဲ့အမြင်လေးတွေကို comment မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်။ရေတော်ဘုံအောင်ရမည်။